Aló. Aló. Claro. Aló. Hoy de ya está lo bien claro, hoy de. ¿Qué tal? ¿Qué tal, no? Hoy tal, hoy tal, hoy tal, hoy ไปเบ้งอ่าไอ้ฉันโหลขึ้นน่ะสิเนาะไอ้กุยเบ้งอ่ะตอนชื่อเนี่ยอสุยะเล่าออกมาสิเนาะที่กุยเบ้งอ่ะไม่ต้องอยากรู้หรอกเออไอ้รู้สึกว่าตะเตียเล่ตะแกไม่ต้องอยากรู้ดิมาแต่ว่าเนี่ยกูเตียกูเตียหมดกูรู้แหละกระโดดกว่านี่แหละไม่คันไหนอ่ะเตียหมดรู้แล้วไม่คันไหนสิโหลกูลุกตาบาเล่รู้สึกบาลุกตามาไม่ใช่เว้ยเนี่ยแหละ ญาติสระผิดไหนไงรู้อ่ะเลยไม่คันไหนรู้ว่าทีนี้กูเดี๋ยวจะเงียบว่ะเนี่ยแต่ทีเงียบว่ะล่ะเป็นรูปผีทุบเลยส่วนเลยสุดแล้วผีทุบกูอยู่ท่าไหนเนี่ยคําว่าก็บางทีมันยึดตาดิตะทองออกชื่อเลยยึดตาดิเนี่ยก้าวถองลงเตะตูดิหาลูกตะแกไอ้ตัวเนี่ยตรุเตียอ่ะยาจักมาเว้ยตะหยอกไม่อ่ะเตียวอ่ะตรุยาได้เตียดิโหไล่หน่าโกกเลยสุดแล้วเอ้ยบางทีเนี่ยกองยึดตาดิสิโหฉอดตัวเราน่ะบ่ ไอ้ชอบตัวอะไรเนี่ยตรุเตียยาราดิโกหนาบุหนาดาบ่เตียเอาตีรอลุกขึ้นลาดาบ่บ่อูเนี่ยเปล่าล่ะบ่เนาะแท้ๆเปล่าเลยเนี่ยตรุเลยเว้ยอลุดาไข้เนี่ยนี่เนาะทีเตียอัธุโกเว้ยไข้ปะเนี่ยนี่เนาะเอ้ามาปะรอเว้ยเนี่ยตรุยาราโตเปล่าล่ะบ่พายาเบลุยาราสั่นโหลเอลุเปล่าได้คาจะเนาะมิ้นตุติมิ้นตุติลาได้หาดิถัดละเย็นเนาะที่ยောက်ดาเว้ยโหล ไอ้ตัวเลิกบีไอ้ที่ยောက်ดาโหลถ้าเป็นเลิกแล้วไม่รู้ขึ้นเนี่ยที่ยောက်ดาโหลไอ้รู้สึกเนาะถ้าเนี่ยเตียยาราတော့ဟုတ်တော့ဘူးလို့ไอ้รู้สึกရင်ဘာရတာတော့ဘာရတာလို့လာပြောတာဘူးလို့သူရတာမပြောတတ်တာတော့မင်းအရေးမကြီးဘူးလို့မင်းရတာကိုဘာရတာလို့ဆိုတာမင်းပြောတာခုတော့လို့လေလို့အဲ့မင်းဘာရတာတော့အဲ့တော့အဖြေလက်ကိုထုတ်တာပေါ့ဘယ်လိုလို့ကျွန်တော်မင်းတော့ကြောင့်မင်းပြန်ပြန်ပြီးတကလားမင်းဘာရတာဆ
ငါသိတာပါလို့ဘာမှမရှိတာကိုသိတာဘာမှမရှိတာကိုမင်းသိလို့ရပါမလားဘာဖြစ်လို့လဲဘာမှမရှိတာအာယုဘမဟုတ်ခဲလို့အဲ့တော့အာယုမရှိဘဲနဲ့စိတ်ကလည်းရှိလို့မရဘူးစိတ်ရှိလို့မရရင်သိတယ်ဆိုတာစိတ်ကဖြစ်တာအဲ့ဘာမှမရှိတာသိတယ်ဆိုရင်မင်းကလည်းသာပြောသလိုတတိကတအပြင်းကြီးကျယ်ပြောသလိုဖြစ်နေတယ်ဘာမရှိတာကိုသိတယ်လို့ဆိုတာဟာအဲဘာမှမရှိတာတောင်မင်းစိတ်ကနေဖြစ်နေတယ်လို့သိပဲရောက်တယ်။ဟုတ်ဘူးစိတ်ကတော့ဘာမှမသိဘူးဘာမှမရှိဘူးလို့သိတာကတော့တကယ်ပဲလို့။ဘာမှမရှိဘူးလို့သိတာဟာသိပဲလို့။အဲ့လိုနေတော့ဘာမှမရှိတာကအာယုဖြစ်မှတိုက်မှာပေါ့။အာယုကတော့ဘာမှမရှိဘူးဆိုတာတော့အာယုကတော့ဘယ်ရှိမှာတုံးပေါ့။အာယုကတော့ဘယ်ရှိမှာတုံးလို့ဆိုတော့အဲနောက်ကြတော့ဘာမှမရှိတာကိုပဲအာယုလို့ရတာပေါ့နော်။ဘာမရှိတာအာယုဆိုရင်အဲ့ဒီအာယုကဘာအာယုနော်ကာမအာယုလားယူပအာယုလားအာယဘအာယုလားပေါ့အာယဘအာယုလဲအာဂတအာယုတို့ဝိညာဏအာယုတို့ဆိုတာကပြောတဲ့ခါဟာအာဂတအာယုဆိုတာဘာမှမရှိတာပြောတာလေဥပမာလက်တစ်ခုတို့လေးဝိုင်းလိုက်လို့ရှိရင်ခလေးကောင်ဘာရှိဘူးလဲအဲ့ဘာမှမရှိတာကတိလို့ရပါတယ်လို့ဟောကံလဲလို့ဝိုင်းထားတဲ့ဟောက်ထားတာဘာမှမရှိဘူးလို့အဲ့ဘာမှမရှိတာအာဂတပဲလို့ဟောအာဂတအာယုပဲသူကအဲ့ဒီအာဂတအာယုကြည့်တဲ့အခါကျတော့လူစစ်တော့အာဂတကုလို့တော့မဖြစ်ပြဟာလို့ဘလို့ဆိုရင်ဆက်ဖြစ်နေတာတွေကဘာဖြစ်လို့တုန်းအဲ့ဒီအာဂတအာယုလည်းမဖြစ်တော့ပဲနဲ့နောက်လည်းပဲဒီအာဂတအာယုကကြောင်းတင်တိုင်းကြောင်းတင်တိုင်းပေါ်တာဘာဖြစ်လို့လဲလို့ဆိုတော့ဩသူဝိဘက်ဖြစ်လို့ပေါ့ဟာဝိဘက်ဖြစ်လို့ဘယ်ရပါတော့ဟာလို့အာဂတဝိဘက်ဆိုတာလူဖြစ်လို့မရဘူးလို့ပြမာဘဖြစ်လို့ရတာအာဂတပြမာဘဖြစ်လို့ရတာတော်ပြီလို့ဆိုရင်အားလဲအာဂတပြမှာဖြစ်လို့နေပါဘော။အေးငါအာဂတပြမှာဖြစ်လို့မရဘူးလို့။ဘာလို့လဲဆိုတော့အာဂတပြမှာဖြစ်ဖို့တော့ဆိုရင်အာဂတဝိဘက်နဲ့ဗတိတရမရတာ။ငါမွေးတော့ဗတိတရနေရဆိုတာလူအမိဘက်ရဲ့မှာနေရဆိုရင်တော့လူဗတိတရပဲဖြစ်ပါဘော။အာဟုတ်ဘူး။အဲ့လိုပဲလို့ဆိုရင်အဲ့ဒီအာဂတဝိဘက်စဖြစ်တဲ့အချိန်ဟာဗတိတရတည်တာပဲလို့ဆိုတော့ငါလူအဖြစ်ကနေပြီးတော့အဲ့ဒါကိုစဖြစ်လိုက်ပြီလို့ဆိုတော့ဒါအာယုဘပဋိသေကဝင်သွားတာလို့အာယုဘပဋိသေဝင်သွားပြီဆိုတော့ဆက်ဖြစ်တာတွေကလည်းပဲအာယုဘဖြစ်ပါပဲဆက်ဖြစ်တာပေါ့တဲ့အာယုဘပြောတာဖြစ်အောင်လည်းမနေကိုလှုပ်ကြရတယ်ပေါ့ဗျာ
Now Jarega, and I let them go down and go. I buy you a very gentle bow yellow. The county child of bow, the Italian bow. I be a gentle power, the county child of power. A little bit of the I buy by a shin I over. I buy you by the game of Jessie Baba, who tell her, how day, Jessie shooted it, not shooted it, the cow shooted it. ได้ชาวบ้านรู้ชุเตเลยย่อเลยไอ้ชุเตเลยสวยเนาะถ้าบ่บ่ฮู้ย่อล่ะอีบ่บ่ฮู้สุดาเดชุเตเลยสว่าเนี่ยเนาะติดต่อดูรู้บ่ฮู้รู้เนี่ยชุเตสุดาก็รอปาไปบ่แลอปันได้บ่เปลี่ยนตาโหชุเตเลยย่อแท้เนะรู้บ่บ่ฮู้รู้ย่อล่ะบ่ฮู้รู้ชุเตเลยย่อสว่าเอาไปรู้สิงาเลยไปแล้วได้แก่ชุเตล่ะสว่างาเป็นอกุโลเมียนมากุโลจ้าว่าชุเตบ่าวนะ เออเป็นอกุโลเมียนน่ะเนี่ยมันน่ะรีบินน่ะล่ะบ่ฮู้ดาริแลเปลี่ยนนี่ก็มีเมียนน่ะล่ะจ้าล่ะแล้วที่ได้มั้ยลูกบุทธาจ้าล่ะบุทธาก็เป็นใจจ้าล่ะลูกเออบุทธาแล้วก็จ้าอยู่น่ะจ้าล่ะลูกบุทธาแล้วก็มีน่ะบุทธาแล้วก็มีน่ะเนี่ยอ๋อก็มีสิริงานน่ะนี่แหละชุเตดาบ่เว้ยลูกจะทําแล้วเว้ยไอ้ป้าเพิ่นบ่าผิดได้เลยบ่รู้สึกตัวแล้วแต่สิสุบ่าเนาะที่โหดน่ะเนาะแต่สิปลา ก็เอาจริงโอ้ปีปีเสียชาติตุเรยเลยลูกติเป็นนี่แต่ชื่อตัวเราติเป็นนี่ถ้าว่าดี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 ไม่ใช่มันผิดผู้ลูกไอ้ลูกปีนี่อะไรลูกไอ้ลูกนี่ลูกยิ้มตาอู้เนี่ยชิมยาอู้ไอ้ลีนเลยไหมเป็นลูกผมชิมยาอู้ลูกเสียติเป็นอะไรตีกูมาไหมลูกไอ้ติเป็นดาวตีเลยลูกถุยกันเราติสังสารเราไม่เอาเนี่ยเราบอกลูกไอ้ลูกเป็นมาเลยตุเตชีตุลุเชียไอ้ตุบาลเลยก็ได้ เอาจริงปีอาบาเวลเอาจริงปีจริงเนี่ยที่บ้านเนี่ยมีอะไรบ้างจังล่ะถ้าเวลาไม่เอาจริงแล้วลูกสาวที่เอากันเลยไหมลูกชุดนั้นเนี่ยสีดูจะมาบ้าบ้าบอลทั้งที่เนี่ยที่เราบ้าอะไรบ่ท้าเลยบ้าอะไรเดี๋ยวเอลูกยังรู้อะไรบ่เนี่ยยังรู้ไม่ต้องรู้ไปจ้ารอไอ้บ้าพี่บ้าคิดได้ไงเออลูกคิดว่าไอ้บ้าพี่บ้าจะที่สุดที่ตอนเนี้ยพี่บ้าพี่เอาลูกทุกทีเอากันพี่บ้าเลย ไอ้บาปีบาคิดได้เอากาปีบาโอ้ตีเลยลูกเยอะเลยลูกนี่ตีเลยล่ะบ่แกจะรู้สึกยุบบาปีบาโอ้ไปจีจีลูกยุบบาปีบาโอ้ไปตีแล้วท่ายุบบาปีบาอาดีแล้วลูกไอ้บาปอลูกสุดท้ายยุบชูนี่แหละสิยุบชูนี่เนี่ยยุบไปตีชูชูนี่เนี่ยตัวอ่าเอาไปตีเนี่ยตัวตัวยุบบาปีบาไปลูกกาบาดีว่าเลยลูกไอ้ตีเลยกาบาอาบายาเลยไอ้ใจตีเลยเนี่ยจะว่าชิจิจิโตฮ่าทุกเดือนหกอาทิตย์เลยลูกไอ้ลูกอันเดียบีบา ฮัลโหลงาตรงนี้เด็กผมจีดเอาตีนี่ใช่ไหมงาเลยเป็นเนี่ยเราลูกตัวน่ะเข้าหน้าไปฮัลโหลแล้วลูกตัวเข้าหน้าไปถึงงาที่ได้เด็กเด็กผมเข้าหน้าอู้สาระว่าเนาะงาตัวเจ้าพ่อจีเว่ทำไมป้ามาเข้าหูเข้าหูไอ้ลูกเอ็นนี่อาเด็กกูงาตียาวลาเลยลูกไอ้ลูกเองเนาะกูรู้ตรงนี้เด็กผมเว่ซีบ้าผมกูว่าตีบ้าไปถึงตัวเรียวอ่าเดี๋ยวหน้าผมดูเลยฮัลโหล อะไรเดียวเขาดูไม่ใช่ว่าแล้วอะไรเดียวเขาดูไม่ใช่ว่าถูกเนี่ยดีอะไรอยากพิจารณาไปรู้เล่าหมดทั้งหมดเลยเนาะอะไรเดียวเขาดูพิจารณาไปกับอะไรอยู่อะไรเดียวเขาดูว่าไม่ใช่ว่าถูกเป็นเรื่องอะไรพยายามสิการพยายามเลยปฏิบัติธรรมอยู่เป็นเรื่องอะไรตัวเบี้ยวอะไรสักอะไรที่ดีเลยว่าตัวเบี้ยวอะไรสักอะไรฮะตัวเองลูก ตุ้มชีตุ้มบดีไปแบบตุ้มเบี้ยวเลยสักอะไรดีเห็นตุ้มดีอะไรลูกไอ้ลูกสุดแรกเขาจะแกตุ้มเดียร์อะไรมาเรียดเดียร์ชาไปสุดแล้วเรียดเดียร์ชี้เจ้าบอกตัวที่เจ้าเขาจะแกเดียร์เดียร์กูที่จะบุกเนี่ยเรียดเดียร์เขาชี้เจ้าบอกคู่บ้านมันดูว่าเรียดเดียร์บดีเลยเขาจะรอตัวเขาก็จะเทียร์เรียดเดียร์บดีอะไรบ้างเนาะเรียดเดียร์บดีเราบาตัวตีไปเลยบาตัวตุ้ยไปเลยลูกสาว ชีวะดาวพ่อเด็กสั่งเลยเนาะบีโก้ผมพี่เด็กสั่งตัวตัวเออพี่อาชีวะดาวพ่อเลยพี่เดียวกับพี่คุยกันชั่วพี่เดียวกับพี่เอาอาบ้ามาเปลี่ยวบุกเดียวเออแล้วพี่แล้วพี่ไม่ดูไม่ยังไม่ดูดาวพ่อเปลี่ยวไปไหมดูไม่ติดไหนมาหูดูไม่ติดไหนไปเนี่ยดูดูพอลูกพี่อะไรดูพอลูกพี่เด็กเนี่ยนะเขาเล่นมาพอลูกจะไปเลยเด็กเนี่ยพี่ยาวอะไรก็ฮ่า พวกนี้เลยดีไปเลยทีนะพวกนี้เลยตาดีตาดีดีกว่าพวกนี้มาเลยตัวเด็กเนี่ยตาดีดีกว่ามาเลยที่ว่าเราว่าจะแก้ชีวิตเราดีกว่าพวกนี้ไอ้ลูกสาวเนี่ยที่พวกนี้ไปไม่ได้ชีวิตเขาเลยนะพี่อาเขาเห็นเราหน้าเท่าไหร่ตัวเขาหน้าพี่มาแล้ว
那偏的比较喜欢那块地的叫幺六匹马，是不是？看看的，哎，说偏呗，喜欢那块路，好给他路是偏的，够家了哦。偏喜欢那块路，都不标五六车哦，就个家里来看见了嘛。那都喜欢那块的，不估计了给他了。哎，说偏路呗，他那个瓜里不皮着熬着，还露的啊了，够了。现在一个不怕你们去找漏的那个都要找我们洗的不洗把我们漂浮的做得好啊漏的做干净了八年一下了八年干净后地一片机会让其他不漏的一路人其他路皮肤啊路干了别的在这样的漏到地方了一路出也把漏把漏过把漏把漏漏出来看见了哎呀把里面漂亮了都找到过来把来了都啊，没有的了。后来呗，就这块皮带着没有吧？啊，没有不在头家，没没有了噻。没有办地那边，其他地方皮皮那叫不来那了，叫也没办漏了。啊，都还没你过，没得人弄过的呀那边。没习惯那块没有了噻，我都习惯那块有啊。没没其他地方皮皮说，没包的皮带，那都还不漏成那糊的，叫也没办的漏了。啊，包的没你过。故也没法了，这个马路出来都下来，这些边啊，西边那边不有个转，主要公交个那跑道湖，那就说主要说西边嘞，不过关系那湖路水，没别人路嘞，不过关系那湖水嘞，不过我也不看没泥巴，没一路泥，第二天泥啊，一片泥巴呀不，没一路别人路过来说，哎，第二天泥巴了，就说一路过，这个嘞。谁在这吃鸡呢呀？那路最近了，高温挂了个真尼玛为输呀！哎呀，你赢啊你嘛！西瓜那不我们西部水，阿古都出来不西部尼玛吧？澳洲阿古都不了快尼亚那个，那我吧，比亚不输了。可那我输了那边的，阿古都也比个，比亚还没西了。古都嘞，他西部出来嘞，古都那边。他在高州里，那我家北面都吹到，那我爸没去了，就高州的北路边，高州北路边我都出了钱，高州我平时的古都出来呗，爸爸这边没修过，那都知道古都的阿古都的培养啦，你培路该话了，阿古都培，我阿古都我西边路不听到，都听到老北路吹，有点古标嘛啦，古家的有主意呗，你古都培那样嘞？我别不打那个没有去呢，啊，这个家古路来不去吧，来不去，别不打后面一边的，那我不要怕了，怕皮路来的，古路不去了，路高我们皮苦路，阿古路不去了，路高我们皮苦路，哎，这别不去呢，阿古路去了，路都皮麻了，古路去了，哎，古路去了，路高我皮麻了，古路路量低了啦，路高皮打多低了啦。阿古都那边柳州皮蛋这个地路啦，哈地路标了，包括柳州路，阿古都那边柳州路标牌了，古都那边那边柳江路这个地牌了，古都的阿古都的楼头这个门地那边，个个也高你的皮蛋，粗你的皮股都地来了，哎，个地嘛高你的皮，粗你的皮个细路啦，哎，古他们面铺了细你的路，细你路，有点他柳州以外，他柳江以外那标啥了，哈这都是。哎，是的啦，哎，我这边哈，哎，就我岸边抓了，岸边抓来看见了，啊，就刚才九点，那我妈妈背着他出来，第二把的背他背哈喽，这个路过他三门街才有水呢，哎，咋过不下路？后山呀，你来说哈，哎，你这往街才路压了哈喽，我这路说，哎，你这往街打个，咱我家把压完了，我路第二把压你了都。在这路表演了，先进来了，后头的路地方路上，地方蛮压的，路出不了，外边过面抓了呗，外边面抓的看见，地外边看来八片路嘞，地外边看，哎，你外边在转的那条路标抓的，一夜到铺的路条，规矩铺的路条啊，都过一夜到的有，那看片的嘞，哎，一夜来不到的，本来不去啊的呗，没去啊这个片的。都啊，北部区啊，这个路路不好走，也不知道这个路嘞不好走，就说都路这片的，
哎，路边这个路边稻田也呢，对比修田北呢，对比这哦，再说就这个差了。哦，阿有个就地位个过多了哈喽，他说呢最差的了，他说地里大呗。哦，哎，地里大偏板了，路边那道屋了，路过路着了，他敢偏大的。哦，但是为什么地里大也路出来，这个路来你了嘛拉了？但这样来啊，我就搞天天练练地抓来的。哎，路地段嘞，看见了就把它看，找到我喊家抓鱼，是不是？啊，批着了外国人的。哎，哎，路的就变他批来了。哎，路啊，这条街呗，把这个地这种东西的，路块地基没地方，路块地没地来对，路这边路来没地方。他偏好他的，我都把这边干这边老百姓，干出来了这段时间，哎，路高不高不高不高出来了，哎，路反正也表来高不高不高来地啊嘛，有点。这个咯，高不都干，高不阿不都干嘛？高不着八来路没人啊！他呀，图片他妈开的还蛮好的，这高不那么高不啊？路破是啊，那个咯，路的路破是的啊，路的掉干那个，现在破是的啊，路掉不嘛？昨那个刚出路来的，哎，地主啊，这个不要着了，这个路八的。啊，漏了就行了，偷他不要要着了。哎，路不要的好，不干路不要的好路，干出来干嘛为路？干嘛出来不把路变不为路？哦，不出来哈干嘛路？干出来嘞不为路？路的话，第一步要必须的，第二件看了，第二件看了，第一步走了那路就别了路。哦，刚刚就别了出来，啊，路你吃钱来吃呗，我那边。像我目前来不买，路的开来，头年差钱来差买，头年也钱来也买，三四月路的开来，奇妙比这个啦，不着啦，六千来六万，你这苦苦还是路的六家的啦哈，要不说呢，路的地路六家的路，哎，路这个哦，他呀，地皮的啊，这个到路皮的呗不，地路皮的我偏那个，当年开来了跑步，希望开来了跑步。一批地呢，两百米地的还也都看，然后做标了当地下报表，高部的来来不高部的来来来，我一般都二百多在，贵州的还高部的还了，怎么打牌的？那他高部我话了，他那个他嘞，他一两百那边去呢，地图那边呢就到乌了，那边你们都到乌了，地图六两百都不加到乌了，六两百都不加到乌了去呢，六两百都是啊的批的，啥子啊？我讲你家的，就到那边去。都不加了，我觉得都该压嘛了。哎哎，叫我喽，都得看嘞。哎，阿古都地下去，古都地下去，当地还来表达了。第当地还来人，路的表皮，都第六块嘞，那边就看了。都爸爸们老早五六出了些，哎，六块几啊，都到我那厂里那边去听到，都叫六块几把那拿发皮。哦，然后六块几别的这些啊，我了，哦，一路地下来讲，块几来地嘞。会计也这边来地嘞，哎，各个个会计问题来出来地嘞，哎，会计这边我过来来拿嘛出来地嘞，哎，你取消了，俺们就不要了呀，哎，那我就都留嘞哟，表哥表姐嘛批没黑哟，哎，你是要那个对他提个微博那个平台提个微信不中，结果批他呢，还提出来我那边，别人都表来他批发别人的嘛，哎，那他们都。表我压了那了，表了拿了头年了不呢？以后你利息拿吧，我也慢慢拿了，兄弟们，安慰，安慰呢？以后你利息呗，好了不呢？那毕业不都也拿完了呗，好不呢？安慰呢？是吧？别留我也把了，听到哈？提到话他把了压，别急。第一点半那个，下边你的阿姨。第一点嘛，你偏偏你哈一天会问别人，俺老了搞嘛不啦？俺老了不搞，俺得看你个区别不啦？你个呢？我个爸爸批搞的，俺个皮肤老是那些，俺老个爱哪里老点嘛啦？我把都都那嘛不差不多老点好了，哦，就来那句话嘛呗喏，不那句话呗，哎，第二话老点好了，就第二话呗，哎，就第二话了是。他比家最后的地，那边没火药，家最后的地点去了，大家都跑偏，大家都跑偏，哦，偏跑没了呗。
အဲ့လိုတွေတော့ကိုကအဲ့ဒါတွေလောက်ကလောက်ကများတယ်ဒါတွေပွားနေတယ်လှုပ်တယ်ပွားတာခေါ်တာပေါ့ပွားနေပြီဆိုရင်တော့ကြာတော့အဲ့ထဲပဲကိုကနေနေပြီဆိုတော့အဲ့ဒါဘာလို့လို့လောက်တာလို့ဆိုရင်တော့အဲ့လူတွေအကျိုးပြအောင်ဆိုတော့အဲ့လူတွေကတော်တော်အကျိုးပြမှာတော့ပြလို့မင်းနောက်ဘဝပြရင်ပြနောက်ဘဝမပြရင်တော့ကိုကတော့အကျိုးပြတာတယ်ပေါ့ပဲအကျိုးတောင်နေသေးလို့ပြောကြဆိုကိုဆရာဟောလိုက်တဲ့အတွက်သူရဲ့ဓာတ်ကြီးကိုတခါနေဝင်သွားတာပေါ့သူတွေကိုနေဝင်သွားအောင်လောက်တာကိုယ်တိုင်းကိုကသူ့ဘာသူကြီးနစ်တာတော့ကိုတော်ဘူးကိုကဒီဆွဲနစ်တာဆိုရင်ကတော့ကိုတော်ဘောအဲလိုမျိုးလိုဖြစ်နေလူတွေကိုကိုကဒီဆွဲနစ်တာဘလူနစ်တာလို့ခေါင်းကြီးဖြစ်တာသူတို့ဟာပြီးမွဲနေတယ်ဘလူနစ်တာကိုခေါင်းကြီးနစ်တာအဲဟောဒီအိန္ဒိယလည်းမွဲနေတယ်ဘလူနစ်တာလို့ဆိုရင်ခေါင်းကြီးဖြစ်တာအဲ့ခေါင်းကြီးတွေကိုခေါင်းကြီးဆိုတာအာဒါရှိတာမဟုတ်ပဲတရားသာရှိတာအဲဒီရိဒ္ဓမတော်ကလည်းဆိုတော့ရှင်မရတို့တရားဖောက်ပြတဲ့သူရှင်ရှင်မရတို့သုံးပါပါရှင်မရတို့သုံးပါတာကိုသူနာမနာခံမှုဆိုရင်ဒီတော့အဆွဲအပ်ပါပေါ်ဒီတော့နေအေးယူပြရမယ်ဆိုတော့တိတိတိတမတော်ကဆိုတာလူမိုက်ကြီးဒီကဲသူ့အကို90နဲ့900တောင်မှာတတ်တယ်ပြောတယ်ကတဲ့နဲ့လူတွေတော့မပြောနဲ့တော့အကုန်လုံးဒါလည်းတတ်တာအတကောင်းတဲ့အတွက်သူဘုရင်ဖြစ်အဘုရင်ဖြစ်နေတော့သူကဘုရင်စင်ပြောတာပေါ်လစ်စီနဲ့အုပ်ချုပ်ချင်တာပေါ့ပေးပေါ်လို့ဒီဆွဲရမှာတော့တတ်တာနဲ့ပဲသူတို့အမြင်အောင်အချုပ်လို့ရပါမလားပေါ့အေးတတ်တာကတော့ငါအားကောင်းဆုံးတော့တတ်လို့တတ်တဲ့အတွက်ငါ့ကိုကြောက်ပြီးအောက်တော့လာမှာမဟုတ်ဘူးပေါ့အဲ့လိုပဲငါ့ကိုတတ်တာနဲ့ပဲမဟုတ်တော့ဘူးနဲ့ policy ရှိအောင်တကယ်ကိုလူတွေက policy မှန်တယ်လို့ထင်နေတာနဲ့အချုပ်လို့ဖြစ်မှာကျွန်းအဲ့ဒီ policy ကိုကြံစည်နေတော့မှဟောဒီထေရဝါဒဘုန်းကြီးရဲ့အဖြစ်တပတရားကိုသူကြားတဲ့အခါကျတော့ဟာဒါတော့ငါ့ပြည်သူတွေကိုအားနေပေးလိုက်ရင်သဗ္ဗိဓမ္မာနတ္တာအကုန်လုံးသဘောဓမ္မတွေဟာအနတ္တပဲလို့ဆိုရင်သူတို့လည်းအတ္တမဟုတ်ဘူးသူတို့လောက်ကဲထားတာတွေလည်းအတ္တမဟုတ်ဘူးဟောအဲ့လိုဖြစ်နေတော့ဗျာအဲ့လိုဖြစ်တဲ့အခါကျတော့အဲသူတို့ကနေပြီးတော့သူတို့ဟုတ်ချုပ်တဲ့ငါ့ကိုလည်းအတ္တလို့မဟုတ်ဘူးအကုန်လုံးကတော့အနတ္တယူရဲလို့ဆိုရှင်အေးသူဟုတ်ချုပ်ခြင်းတို့ဟုတ်ချုပ်ပါစေအတို့လည်းဟုတ်ချုပ်ခံခြင်းတို့ခံပါစေဟောအဲ့လိုမျိုးနဲ့သူကနေကြပြီဆိုရင်တော့လန်သူဘသူရှိမှလဲဆိုတော့ဟုတ်ဒီနေ့ကတော့ကနိုင်ငံရေးဖြစ်နေတတ်မှတ်လိုက်တာအဲနိုင်ငံရေးဖြစ်နေတတ်မှတ်လိုက်တာကြာအဲ့ဒါကြီးကဟိုနေပေါ်2300 400လောက်အခုရှိလာပြီသူရဲ့ပြောခဲ့တဲ့အတိုင်းနောက်ရှင်မြင်နေရလဲအဲ့ဒီတိုင်းပဲအဲ့ဒီဘုန်းကြီးတွေကိုသူတို့အားထားအောင်ဆက်သွင်းတာပဲဆက်သွင်းပြီလို့ဆိုတဲ့ခါကျတော့အဲဘုန်းကြီးတိုင်းဘုန်းကြီးတိုင်းမပါဝင်ဘူးပါလို့ရှိရင်သူရောက်တန်လိုက်လို့ရှိရင်အဲ့ဒီအစိုးရကနေဆိုအိမ်မားလည်းခုညရေးယူတာပေါ့နော်ဒီကနေ့အထိရေးယူတယ်ဗျာဒီနေ့အထိဒီဘုန်းကြီးကိုလည်းရေးယူတာပဲတုပ်ကိုလည်းရေးယူတာပဲဟုတ်တော့လားထောင်နေတဲ့ကိုထည့်ခဲ့ဖို့တယ်ပေါ့နော်အင်းသူတို့လုပ်တာပဲအဲ့တော့သူတို့ကတော့သူတို့ကမှန်နေဆိုရင်တော့ကောင်းမှာပေါ့သူတို့ကအမားကြီးကိုထားတယ်ရက်တည်ပြီးကလာအမားကြီးကအကုန်လုံးကအဘိဓမ္မာတွေကိုဘိဓမ္မာတွေကအကုန်လုံးဒီတုတ်တန်တတွေကိုသတ်မှုထားတာဗျာအတေဝနသဘာလာနံလို့မင်္ဂလာတုံမှာပြောတယ်ဘာလာနာကိုတို့မကြည့်ဘူးသူဟာလူမိုက်ရဲ့လို့တို့မကြည့်ဘူးပြောနိုင်ဘူးဟောရှင်စင်နဂါပြောတာလို့လည်းဘာလာကိုပြောပါတယ်နော်ဘာလာပြောတယ်ဆိုတော့လေသူလည်းဘာလာကိုတာမငါပြောတင်တာပဲကနော်ဆိုတော့တော့ပရမတ်လူကတော့ဘာလာဆိုတာလည်းမရှိဘူးပဏိတဆိုတာလည်းမရှိဘူးငါမရှိဘူးသူမရှိဘူးပုဂ္ဂိုလ်ကဒီသတ္တဝါမရှိယောက်ျားမရှိမိန်းကလည်းမရှိဟုတ်တော့ဘာလာမရှိပဏိတမရှိဘူးဟောဒီလိုပြောရတော့မှာပေါ့နော်ဒီလိုဆိုရင်မင်္ဂလာဘယ်လိုလုပ်ဖြစ်တာလဲဟောအဲ့လိုဖြစ်တာနေပြအဲ့ဘာမှမမီဝဲမင်္ဂလာလို့ပြောရတယ်ဒီပုဒ်တန်တစ်ခုတိုင်းကိုချိုးခဲ့တယ်ဗျာတို့တို့ရဲ့မင်းဘုရားတိပိတကတရားဖုန်ကြီးကြီးဆိုတာလေခရမေအောင်လိုက်တယ်ဟောဥဒရွှေတို့ရဲ့ရှင်သာဆရာသာသိတယ်ဘုရားဘုရားမောဥသောဘဒုတိယအနာသိနေသူရတော့88ခုနှစ်မှာအနာသိနေတာဆိုတော့ဥသောဘကငါတို့ကအနာသိတော့လူတွေကိုတားရတဲ့ဟာလူတွေလည်းငါတို့တော့မကြည့်ညိုတော့ဘူးအဲ့လိုဆိုတော့လူတွေလည်းငါတို့နဲ့လည်းပဲအုတ်ချုပ်သူနဲ့အုတ်ချုပ်ခံသူဖြစ်နေဆက်ဆက်အောင်မှာဆက်ဆက်တယ်ဆိုရင်တို့နဲ့ငါတို့နဲ့လည်းမဆက်ချပဲနဲ့တို့ကနေပြီးတော့တို့အုတ်ချုပ်တယ်ဆိုရင်တို့ရောအခက်ခဲတွေဖြစ်မှာအဲ့လိုဆိုတော့ဒါဘုန်းကြီးကိုမေတ္တာပို့ခဲအောင်ပေါ့အဲ့ဒါတိပိတကကိုသွားပြီးမေတ္တာပို့ခိုင်းတယ်။အဲတိပိတကကလည်းပြန်ပို့ပေးလိုက်တယ်ဗျာ
တေးကိုရာကြီးနဲ့သွားရတာပေါ့နော်တေးကိုရာထဲမှာဟောတွင်းပြီးတော့ပြေးလိုက်တာပဲသူပို့တဲ့ပြေးတာမဟုတ်အဲ့ဒါဘယ်သူပို့တာလို့ဆိုရင်တော့ဘုရားနာရွာတရားရှိတယ်အဲ့ဒီရွာရင်ကဆရာတော်ကြီးကစာတတ်ပြေးတာကြီးဆိုတော့အဲ့ဒါရေးထားတယ်မေတ္တာဘုရားရေးထားတယ်လားတန်တာဆက်ကြောလားတန်တာတတဝါကျမ်းမာချပါသည်ချမ်းသာချပါသည်ဆိုတာပေါ့ဗျာအဲ့ဒီစာတိုင်းအဲ့ဒီစာကိုထည့်စာတိုင်းသွားနေတဲ့ခါတွင်းပြေးတာဘေးရန်ခတ်သိရိတ်ကြပါစေအဲဒေါသအကြောင်းကြခတ်သိရိတ်ကြပါစေနော်ဒါကဘုရားရဲ့မေတ္တာလို့မဟုတ်ဘူးဒါအာထကထာကြီးရဲ့မေတ္တာလေဘုရားရဲ့မေတ္တာပါလို့ရှင်တော်ကရဏီယပတ္ထကုသလေကတခါတည်းတကယ့်ကိုအကျိုးပြတဲ့ဟာကိုအလိမ်ပါတဲ့အနေနဲ့ကရဏီယကြည့်ရမယ့်ဟာတော့ဘာလို့လို့ရှင်တော်တက်ကောတက်ကမေတ္တာလို့ပါတက်ကဆိုပါဆိုသွန်းနေတာဥပါရုခင်ဗျားကမလုပ်တတ်ဘူးသူကအားကျုပ်လုပ်ပြရတယ်ဗျာဆိုတော့ခင်ဗျားကကုညီလိုက်တာကတက်ကလည်းမဟုတ်လားအဲခင်ဗျားကနေဘယ်မသွားနိုင်ဘူးဆိုတော့ဒါလေးကိုဗျာခင်ဗျားကကျုပ်ထိုက်ခဲ့တော့အနေလိုက်ပို့ရမယ်ဟောဒါဆိုရင်လည်းသူသွားနေတယ်ခင်ဗျားကသွားနေဘူးဆိုရင်သွားနေတဲ့သူကသူကုညီတာတက်ကပေးတာပဲမဟုတ်လားဒါခင်ဗျားတို့နှစ်ယောက်တကယ့်ကိုတို့သူမေတ္တာထားတာလို့သိပေရတယ်ဥစုမေတ္တာအပြောတွေအပြုတွေဖြောင်းဖြောင်းပတ်ပတ်ကလေးပြောတယ်ပြုတယ်ကျောင်းဘုရားပြောတယ်ပြုတယ်ဆိုလို့ရှိရင်လည်းဒါလည်းမေတ္တာပဲမို့လားကိုယ့်ကိုသူမှန်တာဘလောက်ပဲမှန်နေလေခါလည်းငေါ့ငေါ့ဟောက်ဟောက်တွေပြောတယ်ဆိုရင်တော့ဘယ်လိုလုပ်ပြီးတော့မေတ္တာရှိပါမလို့ပေါ့နော်အဲ့လိုပဲသူ့သူ့ကဲကိုမျက်နှာအနေထားလည်းပဲချုပ်ပိန်ပြီးတော့ဖြောင်းဘုရားကလေးထားရမယ်ဒါသူ့သူ့မေတ္တာပေါ့နော်စိတ်သာထားလို့လာဗျာနော်စိတ်သာဥစုလည်းမဖြစ်ဘူးသူ့ဥစုလည်းမဖြစ်ဘူးတက်ခါလည်းမဖြစ်ဘူးအဲသူသောသာသာသူအစလည်းမဖြစ်ဘူးဘုဒ္ဓလည်းမဖြစ်ဘူးနာတိမာနိလည်းမဖြစ်ဘူးအဲ့ဒီအချက်ပေါ့မေတ္တာအချက်ပေါ့15ချက်ရှိတယ်အဲ့ဒီ15ချက်သိသိချာချာကြည့်ကြည့်ပါတကယ်ကိုမေတ္တာဖြစ်တာတရားနဲ့တရားပေါ့နော်အဲ့ဒီလိုမေတ္တာကိုထားကြပါဦးဘုရားကနေပြီးတော့မေတ္တာတုတ်တံဆိုပြီးတော့မေတ္တာတုတ်တံဟာအရိယတုတ်တံဗျာတော့လို့ဆိုရင်တော့အဲ့ဒီမေတ္တာတုတ်တံရဲ့ဏိဂုဏမှာပြောတယ်ဒိဋ္ဌိသအနုပ္ပကမဒီလိုဝါဒပဏိဏသံဃာတော်ဟောတာတွေဟုတ်တယ်တခါတည်းအိသာတိတိကင်းစင်တဲ့အားတွေနဲ့ပွားလိုက်လို့ရှိရင်ကာမိတုဝိညာခိတံဟောကာမတွေကိုတော့ပယ်တိုင်သွားတယ်တာရိယမေတ္တာရောက်တာကိုသူပြောတာနော်အဲ့တော့ဒီပိတ္တာကိုပွားရင်တာရိယဖြစ်တာတင်တော့တာရိယရဲ့ပြီးပြင်းသုတ်တံပဲဗျအဲ့တော့ဘယ်သုတ်တံဖြစ်ဖြစ်အရိယရှိနေသုတ်တံဖြစ်ခဲ့တာ ਨੇ အဲ့ဒါကြီးတစ်ခုမှတို့တို့ခြေတော်ရတာဘုရားရတာဖုတ်ကြည့်ခြင်းအတုံးချဘူးသူတို့ကဒုက္ခတယ်လေဆိုရင်ဘာမဟုတ်ဘူးသူမဟုတ်ဘူးယောက်ျားမဟုတ်ဘူးမိန်းမမဟုတ်ဘူးဆိုတာပဲသူတို့ဒုက္ခတယ်ဗျာငါမဟုတ်ဘူးသူငါကူကလည်းသူမစားနေပါနဲ့သူလည်းကြွေးနေပါနဲ့ကိုယ်လည်းဝတ်မတူပါနဲ့ကိုမဟုတ်ဘူးသူဘာကိုကိုကိုဟိုးတွေဝတ်ပေးနေရမှာလို့စားတွေကြွေးနေစားစားအောင်ကြွေးနေရမှာလေကဲဆိုလိုတာကတော့ဒီမင်းကိုရဲ့တီဗီတကဖုန်ကြီးကြီးတောင်းပါမိတ္တာပို့တာကိုမပို့တတ်ဘူးလို့ဆိုတော့ဟုတ်လို့မပေါ်တတ်တာလည်းရှင်တော့ तू ကခရင်းနဲ့ဟိုဒီအဘိဓမ္မာနီးနေပဲဆိုတဲ့ခါကျဒါပဲ तू ကပို့တတ်တာဆိုတဲ့ခါကျဟောဒါပဲပို့ပလိုက်တော့ဒါပဲပို့လို့မြောက်လဲအဲ့ဒီခုနဟောမောင်းလားဟုတ်ပါအဲဥသောဘောကတကယ်ကသူ့ရဲ့စိတ်သားတွေကဒီပြည်သူတွေကိုခေါ်ကြလို့ထားရမယ်လို့ဆိုရတာကပို့လိုက်ရင်သူဖွင့်ပြပါသူ့အောက်ကဘုံချုပ်ဘုံချုပ်ကြီးတွေကိုဖွင့်ပြမယ်အဲ့ဘုံချုပ်ကြီးတွေကလည်းအဲတခါတည်းဟိုဘူးတွေတို့ဘုံချုပ်တွေတို့ဆိုတာတွေကိုဖွင့်ပြမယ်အဲ့ဖွင့်ပြပြီးအဲ့အရာတွေကိုတိုက်တာကြလို့သူကပြောလိုက်ရဲ့သူကအကြီးဆုံးသူကြီးလို့ဆိုတော့သူ့အောက်ကလူတွေပြောလိုက်တယ်ဆိုရင်အမိတ်ပဲဗျာတကယ်လို့ပါအဲ့ဘုံကြီးလို့ဆိုတဲ့သူတွေကနေစစ်သားတွေကိုတန်းစီပြီးတော့သူ့ဓာတ်တွေလောရပဲလို့အဲ့လိုစစ်တပ်ရဲ့အကြီးချုပ်ကြီးဖြစ်တဲ့ဦးကျော်ပေါ်ကနေပြီးတော့ဒါအော်ဒါပေးလိုက်တယ်လို့ဆိုရင်ဟုတ်သူရောသူတို့လိုက်နိုင်ရအောင်လားဒါဆိုရင်တော့စစ်သားတွေအဲ့တော့၅ဒိန်းလောက်ရှိတာအဲ့၅ဒိန်းလုံးဟာတကယ်ကိုတက်ကမေတ္တာဥစုမေတ္တာသူ့လူမေတ္တာနဲ့နေကြပါပေါ့အဲ့လိုနေကြရဲတဲ့သူဒီသားတွေဟာတို့တတ်တော့ဟာတတ်တာအတော့ဖြူကျင်နေတယ်သူတို့နေကြထိုင်ကြတာနဲ့သူတို့ချစ်ခင်သွားပဲနော်ချစ်ခင်သွားပြီဆိုရင်ဒီတဲ့သူဒီသားတွေနဲ့စစ်သားတွေဤသူတွေကကွဲပါမလားဗျာတော့ဒီစစ်သားတွေနဲ့ဤသူတွေကမကွဲဘူးအခုကြတော့ဟောကွဲတာဒီအထိရောက်လာတယ်။အ
အဲ့ဒါဘာလို့ကြောင်လဲလို့ပဲလို့ရှင်တိပိဋကဘုရားကြီးချောင်းပြောပါတော့တုပိဒါဘုကားလို့ဒီလိုဖြစ်တာတုပိဒါဘုမှန်ခဲ့ရဲ့အဲ့မှန်တာကိုအဥသောဘောင်ကဖြတ်မှာပေါ့ဖြတ်ပြီဆိုရင်ဥသောဘောင်ကအာဏာရှိတဲ့အကြီးအကျယ်ကြီးဖြစ်တယ်ဆိုတော့တော့ကလူတွေလိုက်တာပါပေါ့မလိုက်တာရင်သူကရေးယူမှာပေါ့အဲ့လိုရေးယူမှာဆိုပြီးတော့လိုက်တာပါပေါ့လိုက်တာပြီဆိုရင်တကယ်ကိုဒီစစ်တပ်ကြီးကပျော့ပြောင်းနေပါတယ်စစ်တပ်ကြီးဖြစ်သွားမှာပေါ့ဖြစ်သွားရင်ပြည်သူကလည်းသူ့ကိုချစ်ကြမှာပေါ့ဒီလိုတဲ့ဆရာကဘယ်လိုမှပြုအပ်ခါမဖြစ်တော့ဘူးလို့ဆိုလို့ရှိရင်ဒီနေ့အနေထားဒီဦးတန်းရွှေဆိုလုပ်လို့ရပါမလားဗျာမရတော့ဘူးတဲ့ဟိုက်တက်ကြီးကဖြောင်းဖြူပြီးတော့ကောင်းမှာပါဗျာနော်အဲ့တော့အရိယာတရားကိုကျင့်ဖို့ရအတွက်ဟုတ်ကဲ့လေအရိယာမေတ္တာကိုမဖြောင်းဘူးအတ္တကထာကြီးကထင်းရလုပ်ပြီးတော့ပြောခဲ့တယ်ဘာမှမဟုတ်တဲ့မေတ္တာကြီးကိုပဲသူပြောနေတာဆိုတော့အဲ့မေတ္တာကြီးကဘာမှမဟုတ်ဘူးဘယ်သူမှမဖြစ်ဘူးကျေးရတငယ်ချင်းခေါင်းကြီးတပါးဥက္ကူတာခုခွဲပါထင်တယ်ဟောပြီပါလားတော့ဟောလဲရွှေရွှေပြီတာပါလားမသိဘူးအဲ့ဒီခေါင်းကြီးများဆိုလို့ရှင်အဲကျုပ်နဲ့အစဆုံးတွေ့ရခချင်းကအဲကိုရောနဲ့တပြီးတော့နဲ့တော့ကြောင့်ခေါင်းကြီးချင်းဆိုတဲ့ခဏတော့ကိုရောလည်းတောင်မြို့စာတင်တာဒီတော့ဗန္ဒလေးစာတင်တာဆိုတော့စာတင်တာရင်းမတူဘူးလို့တော့ကိုရောရွှေချင်းဒီတော့တူတယ်မှာဆိုခိုင်းချင်းလို့တူဘူးလို့စကားပြောစရာမရှိဘူးများလို့ဒီတော့တော်တယ်မှာတယောက်တည်းနေနေတာဆိုတဲ့ခါကျတော့ဒါတဲ့ကိုတော်တို့ကိုအဲ့ခါမှာလို့အဲ့တော့ဘာစကားနဲ့မှအဲ့ခါကျဘူးဆိုတယ်အဲ့ခါကျအဲ့ခါကအဲ့ခါကျရာစကားကိုဒီလိုရွေးလိုက်တဲ့အခါမှာတော့တော်ကြောင့်ဖုန်းကြီးချင်းဆိုတော့တရားစကားတွေရှိခဲ့တယ်တရားစကားနဲ့အဲ့ခါကိုပြလို့ရှင်းပြဗာတရားတွေအထုတ်သုံးလို့ပြီးတော့သူမေတ္တာကွာတယ်ခေါ်မေတ္တာကွာတာအရှင်ဘုရားမေတ္တာကွာတဲ့အတွက်တကယ်ချမ်းသာသွားတဲ့လူများတွေ့ဘူးလားလို့ငေးရကြ။အဲ့တော့တွေ့ဘူးတဲ့။ရှင်မြတ်မေတ္တာပွားတာစောက်ပါရုံတော့ပဲပွားတာဖြစ်နေလို့လားဖျားလို့ပြောပေးရတယ်။ဟုတ်ဘူးတဲ့။တူးတဲ့ရေချိုးမလို့ဒီဦးရေကနေရေတစ်ခွက်ခတ်လိုက်ပြီးတော့ခေါင်းပေါ်နေလောင်းတော့လို့ပြန်။ခေါင်းပေါ်စရေလောင်းကြတဲ့အဲ့ဒီခွက်ထဲကရေမကုန်ခင်အတွင်းထဲမှာဟောဒီရက်ချင်းနေတာမှရှိနေတဲ့ဆက်ကြောလာပြီးအကုန်နှောက်အောင်တွေ့ရောက်တယ်တဲ့။မေတ္တာပွားတာအာဘုရားရဲ့လည်းအများကြီးငယ်လို့ကိုယ်မေတ္တာပွားတာကြီးကလည်းအဓမ္မကြီးရဲ့လို့ကိုယ်တော့အဓမ္မကြီးတာဖြစ်တာကိုယ်တော့မေတ္တာပွားလို့ကိုယ်အဲတကယ်ထူးခြားပြီးချမ်းမြေ့သွားတာတော့ကိုယ်တော့တယောက်မှမတွေ့ဘူးလို့ဆိုတော့ကိုယ်တော့မေတ္တာတရားကအရှင်ကြီးမေတ္တာတရားကြီးများဖြစ်နေရောလားလို့ပြောပါသူပြောလိုက်တာအဲလိုဒီဘယ်ပြောရပါတော့အဲမတည်ရနဲ့လို့တယ်အဗျာအဲတော့မတည်ဘူးလို့ဆိုတဲ့ကကြာဒါနဲ့သူကျုပ်တဲ့စကားလည်းသာကျော်ပြတ်သွားပြီပေါ့ပြတ်သွားတဲ့ခါကျလူတင်ကြအိမ်မှာတော့တဲ့ကိုယ်ထဲမှာအိမ်ပဲတဲ့တမနဲ့ကြရင်တော့ဒီတော့လဲဆွတ်ကဆင်းပြီးတော့သွားတော့မယ်တဲ့ပြောပါဗျာသွားပါတော့ဒီလိုဆိုမနဲ့ကြတော့မှနှုတ်ဆက်မနေအောင်ခုရေကဒီတော့နှုတ်ဆက်ထားတယ်နော်လို့သူပြောလိုက်သူပြောလိုက်ပြီးနှက်ကြဆွတ်ကဆင်းတာမရှိတော့အဲ့တော့သူတော့သွားပြီလို့လွယ်အောင်ရတာပေါ့နော်သူကတော့ဘယ်လိုဖြစ်နေတော့ဖြစ်တော့အာဆက်သွားလို့မရဘူးလူကမေတ္တာပွားတာကြီးအရှင်ကြီးတော်ကစီးနေတာရှင်ပြည်တော်ကြီးတော်ကစီးနေတာဟောသိပ်ပြင်းပြတ်တယ်ဟောခုတော့ငါရှင်ပြည်ကြီးရဲ့လဲသွားကုန်မသွားတော့ဘူးဗျာရှော့တိတော်မလန်းကြတော့ဘူးအဲ့တော့ငါခက်တာပေါ့ဆိုတော့အာဒီဘုန်းကြီးကြီးတရားတော်ဆိုတော့ပြန်သွားဦးမှာပဲဆိုတော့ကျုပ်ဒီလိုတကြပြန်လာပြန်တာဗျာအညံ့နေပဲကြတော့ပြန်ရောက်လာတော့ဟာကိုတော့သွားပြီလို့ဆိုပြန်လာတယ်လားဟုတ်တယ်တဲ့သူအဲပြန်လာတာဆိုတော့ထပ်ပြန်လာတဲ့ခါကျညကျတရားဟောတာပေါ့ဗျာတရားဟောတော့လေတရားဟောတာလေကတပတ်ခိုးလောက်ရှိတယ်သုံးပတ်ခိုးလောက်ကအိတ်သွားရတယ်လို့ဒီခါလဲအိတ်လည်းကျုပ်ကတော့ဟောတာပဲဟောပြီအဲတရားဆုံးတဲ့ခါကျခဲ့ကိုရောဤပါဤတော့ဤတော့ဆိုတော့နှုတ်ပြီးတော့အဲ့လိုအိတ်လွတ်လျားတာပေါ့နော်အဲ့တော့ဆိုလိုတာကတော့အိတ်ခုံကြီးကသူ့ကြောင်းသူ့တော့သွားတယ်ဘာမှလုပ်လို့မရဘူးလေသူ့ကြောင်းကဘာမှလုပ်လို့မရဘူးလို့ဆိုတာတခြားဘုန်းကြီးတပါးပြောတာအဲ့တခြားဘုန်းကြီးတပါးကသူကညှုပ်ချီကိုလွတ်တယ်။သူကတော့ညှုပ်ချီပြမလာဘူး။ညှုပ်ချီကိုလွတ်တယ်တခြားဘုန်းကြီးတို့ကသူ့ကိုသူရဟန္တာဖြစ်နေပြီလို့ပြောတာကနော်။အဲရဟန္တာဖြစ်နေပြီဆိုရင်သူကရဟန္တာဖြစ်နေပြီဆိုတာတကယ်လားကိုတော်ရလို့ဘယ်လိုဖြစ်တာထုံးလို့ပြောစမအောင်လို့သက်ကံပြန်လာတယ်လမ်းသွားရင်းနဲ့ကျုပ်ကမေးရတော့တောင်းပေါ်တက်တယ်။သောတော်ကဘယ်လိုဖြစ်တာလို့ဟောဒီဒီဘာနေပြီးတော့ခါတိုင်ခါတာတိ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 ဆိုတော့ထွက်လာဖြစ်သွားတာအဲ့အဲ့လိုဆိုတော့တောင်းရင်တခါခါငါ့ကိုဟောရတယ်တခါခါလည်းအဲ့တည်းပဲဒီဘက်ဒီမှာနေပြီးတော့
တဲ့လာပြီးတော့ဒီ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 လို့ဆိုကဲအဲ့ဒါဆိုတော့ကျောင်းလည်းသူ့ကိုမဟုတ်ဘူးလို့ပြောလေကိုဖြစ်တာကဝင်သူဖြစ်တာကိုသူပြောနေတာဆိုတဲ့ခါကျတော့ဒါနဲ့ခဏရကျတော့ပြတော့နားကြီးပဲတောင်းတစ်ဆောင်တော့မြင်တာဆိုတဲ့ခါကျတော့နားနေတော့မှပဲအင်းများလို့ကိုတော့ရန်တာဖြစ်ပြီလို့ပြောတယ်လို့ရန်တာဖြစ်ပြီလို့တာပြောတာလို့ကိုညပဲညပဲဘာလို့တရားရည်တော့အာထုတ်တာတော့ကားရဲကိုထွေးကန်တလုံးတည်းဆိုအာထုတ်တာအဲ့ထွေးကန်ထဲမှာတလိတ်တွေကသုံးဖို့တပုံတော့ရောက်တော့ရောက်တယ်အဲ့ကိုတော့ဘာလို့ဒီလောက်အာထုတ်တာတော့မဖြစ်တော့ဘယ်လောက်ရှောင်းလို့လဲသူကပြောတာတော့ဟာအခုတော့ရန်တာဖြစ်ပြီဘာလို့ဖျားဖြစ်ချင်တာတော့ဖြစ်တာအဲ့ကိုတို့တရားဟောဘူးကနားမလဲဘူးလားတဲ့ပြီးတော့ဟောလဲနားမလဲဘူးတဲ့အဲ့ဒါဒီတော့ဖျားမဖြစ်သေးလို့တဲ့ဟာဘုရားနာဖြစ်ပြီးကိုတို့ဖျားတော်ဖြစ်နေတာဟောကျော်ဒီလိုပဲပြောရတယ်ဗျာနော်အဲ့ကျုပ်ကြောင့်လည်းအကြာကြီးနေတာဗျာခလိကရဲ့လောက်နေတာခလိကရဲ့လောက်နေတာဆိုအမလီသူ့လဲဒီခါလဲသွတ်သားမယ်ဆိုရင်တပိတ်ကိုတော့ချတော့ခါလည်းကိုကြည့်နေတာအကြာကြီးဟာကြည့်နေတဲ့အဲဘာကြည့်တာလို့ဆိုတော့အဲဒါကြီးကိုခါဘာမှစိတ်တော့ဖြစ်ပါမလားကိုကနေပြီးတော့ကြည့်ရတာအဲအာလူသမီးကလည်းစိတ်တော့ဒီပါမလားပေါ့နော်ဒီကကျောဒီလိုပဲပြောရတယ်ပေါ့ဗျာဆိုလိုတာတော့နေရာထိုင်တာကတော့တော်တော့ကိုရိုးသားသားလေးနေထိုင်တာပဲရန်တာကြီးလို့လဲသူ့ကိုယ်သူတကယ်ကိုတစ်စက်ကလေးမှမကျော်ဘူးကျင်းနေတာပဲဗျာတော့အဲ့တော့အဲ့ဒါဘယ်လိုပြောရတာလို့ဆိုတော့ဥက္ကဋ္ဌကနေရုပ်ကြည့်လွှတ်လိုက်တာဥက္ကဋ္ဌတော့မှတော့လာပါရဲ့ဒါပြောလို့လဲကျုပ်ကဟောတဲ့ခါကျတော့လွဲပြီးတယ်အတ္တပဲထိပါလာပဲသူလဲနတ္တတိတော်တော့သူလဲတရားတိပြီဆိုပြီးတော့သူလည်းပဲကျုပ်တော့မတူချင်တော့ဘူးဖြစ်သွားပြီအေးမတူလဲနေရဆိုတော့အဲကျုပ်ကသူလဲလွှတ်ပါတယ်ဗျာနော်အဲဆုလို့တာတော့ဖြင့်သူတိအောင်လဲကျုပ်ကလည်းမပြောတတ်တာပဲလို့ပြောပါမှာဗျာအဲတော့သူကလဲသူတိတိုင်းတလုံးတိသွားတာပဲပေါ့အဲ့တော့ဘုရားတရားကတော့ဒီလိုရဘုရားတရားမဟုတ်တဲ့တရားဖြစ်တဲ့ထေရဝါဒတရားပေါ့ဗျာနော်ထေရဝါဒတရားကလူကြီးချိုလွန်မိုးသွားပြီးပြီလို့ဆိုရင်ရဘူးဗျာနော်ဟုတ်တော့အမရတဲ့အခါကျတော့ဖဲ့ပြီးကြလားအဲကျုပ်တို့ကြီးကိုဗလာထတ်တော့ဘူးလို့လူပြောကြဆိုနော်အဲဒီခေါင်းကြီးလည်းတာဝန်ကရအောင်ပြောတော့ပါဗျာနော်တကယ်ခေါင်းကြီးအခုတည်းစောက်နေတာရောက်နေပြီနော်မမ88ဆိုဟုတ်လား84နှစ်ပေါ့84နှစ်ဆိုတာ84နှစ်ရင်တော့60နှစ်ဆိုတော့60ရောက်ပြီကနော်ဟုတ်တော့60ဆိုတော့60ဆိုရင်ခြေရပါတာပြင်ပြင်ယူရမှာအေးအဲ့60မတိုင်ခင်လုထောင်းရတဲ့ဟာတွေကနေပြီးတော့ပြင်ပြင်မရခင်ပွားတဲ့ဟာတွေကပြင်ပြင်ယူတဲ့အခါကျတော့ယူတော့ခဲ့နေမှာသူ့ရတယ်ပေါ့လို့ပြောရမှာပေါ့တော့တပည့်တော်နေပါခြေရပါတာလူရတယ်မလုထတာတပည့်တော်နာမည်ကြီးတာမလုတာလည်းမကြည့်ရတယ်မကပဲနဲ့ခြင်းကိုလည်းပြုတ်မပေးဘူးဒီဘက်ကနီလန်းကြီးအတိုင်းပဲသွားခြင်းကိုလည်းပြုတ်မပေးနဲ့တီလာကိုလည်းပေးမနေနဲ့ဟုတ်တော့လားနော်တီလာကတကယ်တီလာမဟုတ်ဘူးအာရတိတီလာတယ်ကြာအမတတ်တဲ့လူတယောက်ကိုပဲအာရတိပါတာဝိရမဏိနဲ့ဆိုခဲ့တယ်ဆိုဒါအာရတိတီလာပဲတတ်ကြပါမရှိတာကြီးအဲအာရိနာဒါနာဝိရမဏိမခိုးတဲ့လူတယောက်ကိုခိုးခြင်းမှရှောင်ခြင်းပါကြီးလို့လုပ်ခိုင်းတာလေထာလဲအာရတိတိလာပဲဝိရတိတိလာဆိုတာကတော့အခုခိုးကျင်တဲ့စိတ်တွေကကြွရနေပြီအဲတတ်ကျင်တဲ့စိတ်တွေကကြွရနေပြီဆိုရင်ခါတွေဟာငါခိုးလို့တော့မဖြစ်ဘူးငါတတ်လို့တော့မဖြစ်ဘူးအဲ့ဒါကတော့ငါလွတ်အောင်ကိုရှောင်မှဖြစ်မှာဆိုပြီးတော့အဲ့ဒါကပါဝိရတိတိလာဖြစ်မှာဗျာတော့ဆိုလိုတာကလက်ငယ်ခိုးရတဲ့တတ်ချရာတွေကိုရှင်းနရောက်နေပြီးနောက်ချင်းချင်းပြီးတော့တခါလဲဒီအခုတတ်တွေကိုချောင်းတာကတော့ဝိရတိတိလာဖြစ်မှာဗျာတော့အဲ့တော့ကျုပ်တို့ခင်ဗျားလည်းပဲကုသတိလာကိုခေါ်တာအာရတိတိလာကိုသူမဟုတ်ခဲ့ဘူးကျုပ်တို့ခေါ်ပြီးပါဘုန်းကြီးတွေခွန်ကြီးတွေကဖြစ်တကယ်အာရတိတိလာတွေပဲပြေးနေတာအာရတိတိလာတွေပြေးလို့လဲဘုရားဘာသာဖြစ်တဲ့အတွက်ကတော့ဘာမှကြိုးထုတ်ဘူးသူကအဲ့ဒီအာရတိတိလာကနောက်ဘဝမှာကြိုးရပါလို့ပြထားချက်အတိုင်းကျုပ်တို့လည်းအာရတိတိလာကိုပဲလက်ခံကြတာနောက်ဘဝမှန်တယ်လို့ခင်းနေတာကြီးမဖြောက်နိုင်တော့ဒီအာရတိတိလာကိုပဲသူကလည်းမြန်တိုးနေကြတာပေါ့ဗျာတကယ်ကြတော့အဲ့ဒါပါတာတွေပဲဗျာအဲ့တော့အဲ့ဒါပါတာတွေကိုဒါရှင်မရတို့လိုအားလည်းရှိတတ်တည်လည်းရှိတဲ့လူတယောက်က
ဒါရှင်ပြားတို့တကယ်ကိုတပိတော်တို့လို့ဘောပါနဲ့ခေပါထောတရားတော်အဲ့တော့တကယ်ကိုပဲလူအခွဲစီကိုမြင်အောင်ပြပါလူတယောက်နဲ့တယောက်ပေါင်းနေတာရဲ့ဘယ်လိုပေါင်းနေလို့အခွဲစီဖြစ်တာလဲလို့သာပြပါအမေရိကန်မှာရှိတဲ့လူနဲ့ဟောဒီအာရှမှာရှိတဲ့လူနဲ့ပေါင်းနေတာပဲအာရှလည်းအမေရိကန်လောက်တာတွေဝယ်တာပဲသုံးတာပဲအမေရိကန်လည်းအာရှလောက်တာကိုဝယ်သုံးတာပဲအဲ့တော့လူတွေပေါင်းမိပါတယ်ဗျတက်ရမယ်ဟာမဟုတ်ပါဘူးသူတို့တယောက်ချင်းနေတဲ့ဆိုင်အတူတူနေလျှောက်တိုက်နေကြတာပါလို့ဘယ်လိုပြောရမှာပေါ့နော်ကဲတရုတ်နဲ့အမေရိကနဲ့ပဋိပက္ခဖြစ်တယ်ဆိုတော့တရုတ်ကကွန်မြူနစ်ဖြစ်လို့ကွန်မြူနစ်ဖြစ်တယ်ဆိုပြောတာသူတို့ကြီးဝါးရေးကြတော့ဘာလုပ်လို့လဲသူတို့အာဏာပဲရှိတာကြီးဝါးရေးကြတော့လည်းတကယ်ကြတော့တာမန်ကြီးရေးရှင်နဲ့ဘာမှမထူးဘူးလို့ပြောကြသူပေါ့နော်အဲ့တော့ဆလို့ဒါတော့တကယ်တမ်းဒီအဲ့ဒါရေးရလည်းပဲဘာလို့ဖြစ်တယ်ဒီလူအဖွဲ့စည်းဝင်ညွတ်တာကြီးဖြစ်ကုန်ကြတာကိုခုအစ္စရေးတွေနဲ့ဟုတ်လားအားရဘာလဲနိုင်နေတိုက်နေကြတယ်အဲ့ဒါကိုကြီးဖို့အတွက်ဘယ်လိုကြီးမလဲဘာတကြီးရမလို့ဘာလဲဆိုင်နဲ့ဣသရေနဲ့တိုက်တယ်အဲဘာလဲဆိုင်ကြီးမတိုက်နေတော့လို့ပြောလို့ရမလားဣသရေကြီးမတိုက်နေတော့လို့ခရိယံဘုန်းကြီးချုပ်ကြီးကပြောတာတော့မပြောဘူးဗျာသူကပြောပြောမရဘူးဘာဖြစ်လို့လဲဆိုရင်သူတို့တိုက်တာရဲ့ဘယ်မှအကြောင်းကိုမသိလို့ပေါ့တကယ်တမ်းကတော့ဒီဣသရေနိုင်ငံကြီးဟာတချင်းကပါလက်စတိုင်းနိုင်ငံကြီးအဲ့တော့ငါတို့ပါလက်စတိုင်းနိုင်ငံကိုတို့ပြန်ရချင်းနဲ့ဆိုပါလက်စတိုင်းနိုင်ငံတိုက်တာဣသရေကအတိုင်းခံနိုင်ဘူးဘုလို့ဆိုတော့ငါတို့ဒီဣသရေနိုင်ငံပါလက်စတိုင်းနိုင်ငံမှန်တယ်အဲ့ဒီပါလက်စတိုင်းနိုင်ငံလည်းတို့ကြီးကနေလူယူထားတာတို့နိုင်ငံကြီးဣသရေကလည်းတို့နေနေတဲ့နေရာဟာတို့နိုင်ငံတို့နိုင်ငံကိုပါလက်စတိုင်းနိုင်ငံကြီးလူယူထားတာအဲ့တော့ရာချီပြီးကြာလာပြီအဲ့ကြောင့်မလို့ပါလက်စတိုင်းကမင်းတို့နိုင်ငံလို့ထင်နေတာဒါတကယ်တော့မတို့နိုင်ငံပါအဲ့ကြောင့်လို့မတို့နိုင်ငံမို့လို့မင်းတို့တိုက်တာကိုခံနိုင်ဘူးသူကပြန်တိုက်မှာဟုတ်ပါလက်စတိုင်းကလည်းပဲဟာတို့တိရာချီပြီးဒီပေါ်မှာနေလာခဲ့တယ်တို့နိုင်ငံတို့နိုင်ငံကိုမင်းတို့ကယူထားတာဖြစ်တဲ့အတွက်တို့ကမခံနိုင်လို့မင်းတို့တိုက်တာဆိုဟုတ်ပြီဒါအတိတ်တွေကိုပြန်ပြီးကြည့်ကြရင်ဒါရက်လည်းအစ္စရေးတဲ့ဘိုင်းတဲ့ဟာကြီးလည်းဟုတ်တယ်ပါလက်စတိုင်းရဲ့ဘိုင်းတဲ့ဟာကြီးလည်းဟုတ်တယ်အဲ့လိုဆိုတဲ့အခါကျတော့ကိုယ်တိုင်ကကိုရအောင်ယူတာပေါ့အဲ့လိုဆိုတာကြည့်ရပါမှာခေါ်လားဟိုတဲ့ဒီယူကရိန်းနဲ့ရုရှားနဲ့တိုက်တာဆိုတာလည်းပဲယူကရိန်းနေရာလည်းပဲသူတို့ကလွတ်လပ်ရေးရပြီရုရှားကဆိုဗီယက်ယူနီယံနဲ့ကနေထွက်ပြီးဆိုတာတိုက်ပြီးဆိုသူတို့ဆိုဗီယက်ယူနီယံနိုင်ငံတွေကဖြစ်နေတော့တော့သူတို့ရဲ့ပါလက်စတိုင်းနိုင်ငံကဘိုးတို့လေတို့ရေတို့မြေတို့အရှင်သင့်မို့ရတယ်ရုရှားတွေကဒီလာလာပြီးနေကြတာကြလာလာပြီးနေကြတာလေနေ့တည်းကတော့ရာချီနေတော့ပါအဲ့လိုဆိုတော့ခါကျသူတို့ကလည်းအဲ့ဟာသူတို့နိုင်ငံဖြစ်နေပြီအဲ့တော့အခုတော့ဖရှားသူတို့ချုပ်သွားတဲ့ခါကျတော့ပါလက်စတိုင်းနိုင်ငံနဲ့ပါပြေးလိုက်ရတဲ့ခါကျဟောအခုခေါ်တယ်ဦးဦးဒီလာဆိုရက်ပေါ့အခုတမတရရတော့အဲ့တို့ရရှားလူတွေနေနေတဲ့နေရာဟာတို့ရရှားနိုင်ငံပဲအဲ့တော့ထုတ်ပေးရမယ်အဲမင်းတို့ဒီပါလက်စတိုင်းနိုင်ငံမဟုတ်ဘူး။အာငါတို့ပါလက်စတိုင်းနိုင်ငံကိုမင်းတို့ကရှားရည်လားနေုံနဲ့မင်းတို့ကရှားနိုင်ငံမဟုတ်ဘူး။တကယ်လို့ကမင်းတို့ကရှားရည်ဟာဒီထဲမနေချင်ဘူးဆိုရင်မင်းတို့တိုင်းပြည်မင်းတို့ပြ။ဒီမြေကြီးရတော့မတို့ဟာပဲ။ဟုတ်။အဲ့လေယူကရိန်းကလည်းပန်တာပဲ။အဲ့ဒါရှားကလည်းပန်တာပဲ။ဒီပန်တာကိုပြင်ပြီးကြလားရှင်းညမှာမဟုတ်လား။ရားရဲ့အမှန်တရားကိုဒါကိုတို့ကမရှင်းနိုင်ကြဘူးဆိုဒီတစ်တယ်ရင်ပြင်းချင်းပေါ့ချရာတော့နဲ့တော့အဲအဲ့လိုဖြစ်သလိုတို့တို့ရဲ့ဗမာပြည်ရဲ့ PDF နဲ့တိကောင်ချီရလည်းချနေရတာမဟုတ်လားဒါဘာဖြစ်လို့ချနေရတော့လို့ဆိုလို့ရှိရင်ပင်မအခွဲအစည်းကိုမသိဘူးမသိတဲ့ခါကျပင်မအခွဲအစည်းရဲ့ကြီးပြင်းလည်းမသိဘူးအဲ့တော့ကိုယ်ကပင်မအခွဲအစည်းဝင်ဖြစ်တာလည်းမသိဘူးအဲ့ဒီကြီးပြင်းဟာကိုလိုက်နာရမဲ့ကြီးပြင်းဆိုလည်းမသိဘူးဟောအဲ့လိုဖြစ်တဲ့ခါကျတော့တို့ဖြစ်ကြတာမဟုတ်လားဗျာအဲ့တော့အာမလွယ်ပါဘူးလို့လူတွေလို့ဒါရီကတော့တင်းကိုပေးနေပါပဲလို့တို့တယောက်တင်လို့လည်းမရဘူးဟာလို့ထဲယောက်တင်လို့လည်းမရဘူးလို့ဆိုတော့အဲ့တော့ကျုပ်ကိုအော်ဒီဟာပြောတယ်ဟိုတိတ်လုံနေတာပါနဲ့ခွေးတောက်တဲ့လုံနေလို့ဘာဖြစ်မှာတော့မလားဟာအစတော့ဘုရားလည်းတပါးသေးပါဟာလို့ဘုရားလည်းသူတိဟာတယောက်သေးပါလို့တယောက်သေးသေးပြီမလို့လည်းသူကနေတော့ဒါမိတ်မနေဆိုတဲ့ဟာမျိုးလို့ပြူသားပြီးလုပ်တဲ့အခါကျတော့ဟောသူတာသနာကြီးထွန်အားခဲ့တာမဟုတ်လားလို့ကိုယ်လည်းတို့လည်းပဲအိမ်မနေဆိုတဲ့ဟာမျိုးလို့
သူ့တော့မလုံနိုင်တော့သူလုံနိုင်တော့ပြီးတော့လုံနေမှဖြစ်မှာဟာလို့ဒါမှတယောက်လည်းသိနှစ်ယောက်လည်းသိခြေယောက်လည်းသိအဲ့တယောက်နှစ်ယောက်ခြေယောက်ကနေပြီးတော့လည်းနောက်လည်းပဲသူလည်းအဲ့လိုပွားကြအောင်ပါလို့အဲ့လိုပွားကြတဲ့အခါကျကိုလုံးသိတဲ့အဖြစ်ကိုတတိတော့ရောက်သွားမှာပေါ့အဲ့အတွက်ဘာရှိမှလည်းဖြစ်တော့ဖြစ်မှာပါလို့ဘာရမ်းမှလည်းဖြစ်တော့ဖြစ်မှာလို့လုံနိုင်တော့ထိုးတော့မလားအဲ့ထိုးတော့မယ်ဖြစ်တော့ဟုတ်ပါလားပြန်ပါဗျာဒါပြန်နေကြပါရဲ့နော်ဘုန်းကြီးတကယ်ကိုပဲဒါဘုန်းကြီးရဲ့စွမ်းအင်ပေါ်လေသူကတိတာပြန်တော့ဘုန်းကြီးကဘာလှုပ်လှုပ်တော့ပေါ့ပြောင်းလှုပ်တတ်တဲ့အနေထားရှိတယ်လို့ဆိုတာတည်တယ်ဟုတ်ဟုတ်အဲ့လိုဖြစ်တဲ့အတွက်တကယ်ပဲဟောဒီထေရဝါဒဟာတော့ဖြစ်ဇုံးကထေရဝါဒဖြစ်ကိုခောက်ခါရပါဗျာထေရဝါဒကဘုရားဝါဒမဟုတ်ဘူးထေရဝါဒဘာသာပဲဆရာပြောတယ်အိဘထရမထေရဝါဒတကယ်အရင်အတော်ရင်းနဲ့အခုလိုအယူဆအကြည့်တွေတက်တယ်။ဘုဒ္ဓကိုဆိုတယ်။ဟုတ်တယ်။ဒီအဲ့ဒီအင်းကြီးတို့ကြောင့်ဒီလိုလာဒီမှာဆရာတော်ဟောတဲ့တရားတွေပါပြောတယ်။တတိယကမှာဒီလိုဖြစ်လို့ဒီမှာဒီမှာဖြစ်တယ်။ဆောက်ပါဖြစ်တယ်။ဟုတ်တယ်။ဟုတ်တယ်။တတိယလင်္ကာကဟုတ်ဟိုရင်းပေါ့ဗျာ။ဟောကလည်းသူအထက်ကထဆရာကြီးရနေပြီးတော့တောင်းတယ်လို့သူ့တောင်းကိုဒီတော့ဝေပါတယ်။ဒီဝေဝန်ထားတဲ့သာအုပ်ကတိလရဲ့သမာဓိရဲ့ပညာရဲ့အဲ့ဒီသာအုပ်ကြည့်ရေးတာကဲသူစတိလပါရင်ပါတယ်ပြောတယ်ပိုင်မှန်တယ်ပြောတယ်သမာဓိလည်းဒီတိုင်းပဲပါရင်ပါတယ်ပြောတယ်ပိုင်မှန်တယ်ပြောတယ်ပညာလည်းပါရင်ပါပါမှမှပါတယ်ပြောတယ်ပိုင်မှန်တယ်လို့ပြောတယ်အဲ့လိုစိတ်ကြီးတည်ဆောက်ပြီးတော့ပါဝေဝါဒသုံးခုလုံးပါတယ်ဗျာသုံးခုလုံးပါတဲ့အခါကျတော့ပြီးတော့လည်းပိဋကတအတူဝေဝါနေဗျာအဲ့ဝေဘာထားတဲ့စာအုပ်ကလည်းဒါရှင်းပါရှင်းပြပါဦးဝိသုဒ္ဓိမေပဲလဲဆိုတာပေါ့နော်အဲ့ဝိသုဒ္ဓိမေပြောလို့ဟုတ်ပါဒီလိုဆရာမလည်းဒါပိဋကမာထာဘာရထာကုရုကိုပါရောပေါ့နော်ဒီဘက်ကအများကြီးရတယ်ဘုရားဒီဘက်ကဒီဘက်ကမဟုတ်ဘူးဒီဘက်ကငငယ်ချတင်နေတဲ့ဆရာပေါ့နော်အဲ့ဆရာကြီးဒီလိုဒီလိုဒီစာအုပ်ကိုပေးလိုက်တယ်ရှင်ဘုရားဒီစာအုပ်ကဒီလိုရေးတာဗျာဒီလိုဆရာဒီလိုဟာဆရာတော်ရဲ့တပည့်ဖြစ်တဲ့အတွက်ဒီလိုမှားရင်ဆရာတော်ကပြင်နေအောင်အတွက်ဒီစာအုပ်ကိုဆရာတော်ဖတ်ဖို့ရံတယ်ဒီလိုပြလိုက်တာပါဗျာလို့ဆိုတာအဲ56ရက်လောက်ဖတ်ပြီးစာအုပ်ပြန်အောက်ချပြန်ပြလိုက်တယ်ဘာမှမပြောဘူးတားတဲ့ကျောင်းကသွားတိရဖြစ်တဲ့ခွန်ကြီးတွေရောခေါ်ရောနေတယ်သူတို့လည်းဖတ်ကြသူတို့ဘာမှမပြောနိုင်သူတို့ဘာမှမပြောနိုင်တော့ကိုပညာဆိုတဲ့ဒီဇာတိဆရာပေါ့နော်အဲ့ဒီစစ်တရာပြုံးတာကြောင်းရဲ့တောင်းပတာကြောင်းနဲ့နေတဲ့ဆရာတော်အဲ့အဲ့ဆရာတော်ကတော့ဇာတိဆရာလည်းဟုတ်တယ်ခွင့်ဆရာလည်းတတ်တယ်အဲ့ဆရာတော်ဝေဒနာပါပဲကွာအဲ့ဆရာတော်ဒီတော့တအားရအောင်သူလို့အဲ့ကြောင်းဟောက်ကဥစဉ်တည်းတွားချရတာဗျာတွားတော့အဲ့ခုပညာပါပြောလဲစင်တော့အာငါတို့ကဒူဝေဘာနဲ့ဆရာတော်ကကောင်းဖတ်တတ်တာမဟုတ်ဘူးကွာလို့ပြောတယ်ဆိုတော့တို့ကဘယ်လိုလုပ်ဝေဒနာလို့ဖြစ်မှာတို့ဆိုပြီးတော့အဲ့လေးအချက်ကြီးတဲ့ခင်ဗျာအဲ့လိုပြောလိုက်တယ်ဗျာဆက်နေရတော့ရှင်းစရာပြောတာကြောင်းအောင်မှရှိနေတာတစ်ဆောင်လောက်တည်းကခရဲစာကြရောစာတတ်ရှိတာပေါ့နော်အဲ့ဘုန်းကြီးလည်းဟိုလိုခါဒီလိုခါကကျူးမပါပြောနိုင်ဘူးဗျဒါနဲ့သူတို့ရဲ့ဆရာတော်ကြီးကြီးရောက်ဘုလိုဒီလာပြောတာဆိုလားအဲ့ဒီရောက်အဲ့ဘုန်းကြီးဖတ်ပြီးသူတို့ဘာမှပြောနိုင်ဘူးဆက်နေဥက္ကဋ္ဌအဲ့ကြောင်းတည်းအဲ့ကြောင်းတည်းဥက္ကဋ္ဌကြီးလို့ကိုတို့ဆရာအဲ့လိုဆိုတော့ကိုရောဥစားတင်ပေးတဲ့ဆရာပါအဲ့တော့အဲ့ဆရာတော်ကဒီတောက်ကိုဒီဝေဘာပေးဖို့အတွက်ဖတ်ခိုင်းတဲ့ထင်ပါလို့သူလည်းဖတ်တယ်လို့ပြရပါတယ်လို့သူဝေဘာနာကိုဗာလဲလို့ဆိုတော့တွားပြီးတော့နားထောင်ကြည့်ပါဟုတ်လို့ဆိုရဲတွားပါမယ်ဆိုတော့ဥက္ကဋ္ဌလည်းတွားတယ်ဗျာတွားတဲ့ခါကျဥက္ကဋ္ဌလာတယ်ဆိုရင်ဝါကိဋ္ဌလာတော့လို့ပြောတယ်အဲ့လိုပဲဒီတောက်ကိုရှင်ဘုရားဖတ်ရတယ်ရှင်ဘုရားလည်းဒါဝေဘာနိုင်တဲ့အနေထားကောင်းရှိတယ်ဆိုပြီးလာလားဒီမှာတက်ကိုတွားတာထောက်ကြည့်လို့အဲဒီကတကယ်ကျဖုန်ကြီးကနေပြောလို့လာတာပါတဲ့ဆိုတော့ကြာအေးလို့ပြောတာမှန်နေဆိုရင်တော့လေတကယ်တည်းတဲ့လူကပဲမှန်မှာပဲခွာလို့ပြောလိုက်တယ်ကြာတကယ်တည်းတဲ့သူကတူလားလဲမသိတကယ်တည်းတဲ့လူကရေးတဲ့သူဖြစ်တဲ့ဒီလိုတော့လားလဲမသိကတားမပါပဲနဲ့အဲဒါတော့မှန်တဲ့လူကမှန်မှာပဲခွာလို့အဲ့တတဲ့လူကမှန်ပါပဲလို့ပဲပြောလိုက်တယ်ဗျာအဲ့ဒါပြောပြီးလို့လပိုင်းတော့ရှိတယ်ခင်ဗျာတပည့်တော်ပထမပြေးလိုက်တယ်တပည့်တော်ရဲ့ဆရာဖြစ်တဲ့အဲတပည့်တွေက
ခွဲစည်းရဲ့အဟုထားဖြစ်တဲ့ဥဒ္ဓတိကပေါ့နော်အဲ့ဒီဥဒ္ဓတိကကသူ့ရဲ့အကြောင်းမှရှိနေတဲ့ပြည့်တွေဩဝါဒပေးတဲ့အချိန်ရောက်တယ်ခင်ဗျာအဲ့ဒီဩဝါဒပေးတဲ့အထက်မှာအဲဒီတော့ထည့်ပြောတာပါညာနာတို့ကရဲတယ်ခွာရဲတယ်ညာနာတို့ကရဲတယ်ဆိုတော့ရှားပြောတယ်ရတာတကယ်ဆိုရင်တော့ဘယ်ဝိတ္တိမဲ့အကြောင်းဝိပါဏာဆိုတော့ဒီတကယ်ကိုကိုအဲ့ဒီဝိပါဏချက်ကိုခေရှားမှာပေါ့လားတလုံးပိုင်းတလုံးခေရှားတယ်အေးတော်တော့ဗန်နေကဒီတလုံးကတော့ပါနေတာခါတရှိတော့တယ်လို့ပါရဟောဒီချေလို့ပါနေတာဟာတဲ့ပြောတော့တလုံးဝတို့ပါတယ်လို့ပြောတယ်ဟုတ်အဲ့တော့ဟာလို့တို့လို့ဘယ်ခုံးကြီးရပါအဲကြော်လားဖြစ်ကြည့်တာမျိုးကိုလုံနိုင်ဘူးဟာလို့ကဲအဲ့လိုမျိုးလို့ပြီးတော့တည်တာပြတာတကယ်လို့ကိုရောတို့ရဲ့ကိုရောရောက်ခဲ့တဲ့ဒီဟိုအဲ့ဒီစာမျိုးပြဖြတ်မရရင်ဘယ်လိုနေမလဲအဲ့ဆိုအဲ့လားရှောက်ချင်တာဟုတ်ပြီရှောက်ချင်တာဟိုမှာအဲ့လိုမျိုးစကောလာတွေကနေပြီးတော့ကျမ်းပြူတာတွေကိုအဓိကအားထုတ်တာပါနော်ကျမ်းပြူတယ်မဟာကျမ်းပြူတာ PhD ကျမ်းပြူတာပြုရင်ကဝေဖန်တဲ့ကုလားတာရာဆက်ဆိုအာယူလဲပေါ့တရားဟောတရားကိုဆော်မာရီဆိုအရင်းမြစ်ဆိုပေါ့ဒီကံရီဆိုကတော့အထာကရာတွေရဲ့တရှိနောက်ပိုင်းကစကောလာတွေရေးတဲ့ရှင်မဘုရောဒါတွေကိုမော်လာရာဟုလာတဲ့စာရှိတရားတွေပေါ့အဲ့ဒါတွေကိုအကူကပြလိုက်ဒါပေမဲ့အဲ့ဒီသူတို့သူတက်မှတ်ထားတဲ့ကျမ်းလေးကိုတော့ program လုပ်ပြီးတော့မရေးရတော့ဖွင့်ထားတယ်ဖွင့်နိုင်ပဲအဲ့ဒီဟာတွေတော့ပြောပြီးတော့မရေးရဘူးအဲ့ဒါတပည့်တော့အဲ့ဒီစကောလာစာအုပ်တွေတပည့်တော့ညအောင်တန်တားကြီး3နိုင်4နိုင်ဆယ်တော်ထုံးနှလုံးမူထားတာပေါ့ဗျာဟုတ်ပြီဒါတော့ဒီတော့စကောလာတွေကဒီတော့နည်းနည်းကြီးတယ်ကဘာကျော်တယ်ဆိုတော့အဲအရိယသစ္စာတွေမှာဘယ်လိုအနှစ်ပေါက်သူရေးထားလို့လဲဟုတ်ပါဗျာဟုတ်ပါလုံးဝအဲ့တော့တပည့်တော့ရတဲ့နေနဲ့ဖတ်လိုက်တာအဲ့ဒီသူနည်းနည်းကြီးတယ်ဟိုဘုရားရောဟုတ်တယ်ဘုရားတော်ဆိုရင်ဒါသူအမေရိကန်ကတော့ထုတ်ပြရတာဟုတ်ဘူး။ဟိုနေ့ကပညာရေးဝန်ကြီးတို့နဲ့ဒီမန္တလေးရဲ့ပုံတော့ကဥက္ကူလေးကပါလာပြန်လာတယ်။အဲဒီမှာလည်းသူတို့ဟုတ်တယ်ဟုတ်တယ်။ဟုတ်ပါဘူး။ဘာလို့လဲရအောင်လားရဲ့။ဆိုတော့ဘတ်တဘောတော့ဟုတ်တယ်။အဲ့တော့တုံးလို့မျိုးတခြားစကောလာတွေလည်းအဲ့လိုမျိုးဖြစ်တာဖြစ်တော့ပြီးတော့အဲ့ဒါအိတ်ဆောက်တွေအကုန်လုံးဖတ်တော့အရိယသစ္စာအစောတော့မနိုင်ဘူးပါ။နာမှုတပည့်တော်တပည့်တော်ရင်းနေတဲ့လူတပည့်တော်အဲ့တော့တက်တယ်။ဘာကြီးကျန်နေကပရိုဘလမ်မသိလို့ရှင်တယ်လို့ရေးအာမေဟောရမရေးနေအဲ့ဒါရုပ်ထီးလို့မရတပည့်တော်ကဘာဖြစ်လို့တပည့်တော်ဆရာတော်နဲ့တွေ့ကြတယ်ဆိုတော့ဆရာတော်ကဝိသုဒ္ဓိဘကအထာရလည်းပယ်လေးရေးထားတာလေဟိုလေဒီဆရာတော်ကြီးရဲ့ဟိုဣလိနာပညာဝိသုဒ္ဓိဘကညာလည်းဆရာတော်ရေးထားတာလေဒီဆရာတော်ကြီးဝိသုဒ္ဓိလည်းရေးထားတာသိပါနာတပည့်တော်သိပါနာတိနေတပည့်တော်ဆရာတော်ဒီတခြားဘာသာကျက်လေးကွန်ပျူရှက်တွေဘာလို့စိုက်ပြီးရေးထားတာတပည့်တော်ဒါဆိုရင်လို့ဒါဒီဥစ္စာတပည့်တော်သူတို့တပည့်တော်က program method ကြီးပုံကြီးစနစ်ကိုတပည့်တော်ရလိုက်တာပေါ့ဟုတ်ပြီရလိုက်တော့တပည့်တော်အဲ့ဘောင်ဝင်ပြီးတော့ရေးလိုက်ရေးတဲ့လေတပည့်တော်ဒီဘက်ကအခုဆရာတော်ပြောတဲ့အတိုင်းပဲအဆရာတော်ကပြောတဲ့ဟာတပည့်တော်ကအဲ့ scholar ဘောင်ဝင်အောင်တပည့်တော်ကပြန်ပြီးရေးပြီးတင်ရင်သူတို့လက်ခံပေါ့လက်ခံတော့သူတို့လက်ခံဘယ်လိုကဘာလက်ခံဟုတ်ပါတယ်ကအခုကတော့တပည့်တော်ရေးတဲ့စာပန်းများတဲ့ဟာလည်းပဲတခြားမှတခြားမှမကိုဘူးလေတရားမှာကိုယ်ပဲတော့အနေနဲ့မြတ်စွာဘုရားရဲ့တရားတော်ဖြစ်တဲ့ပရိုင်မာရီဆိုတာအခြေခံပါတာအကောင်းဆုံးပါတာဟုတ်တယ်တပည့်တော်ဟိုတပည့်တော်ဟိုကျမ်းတင်တယ်တပည့်တော်ဗာရေးခိုင်းတယ်ဆိုတော့ပြန်မြတ်တာရှင်လောကဉာဏ်ကြီးပေါ့တပည့်တော်ကအဓိကဟိုဘုဇနဟိတာဘုဇနသုခလောကနဲ့တမန်မြတ်တာတို့မှာပါတဲ့အချက်15ချက်ကိုစုထားပြီးရေးတာရေးတဲ့အခါကျတော့တပည့်ရေးရမယ့်ဟိုဒီအရင်မြစ်တွေဖြစ်တဲ့ကျမ်းတွေကတော့ပြီးဝိသုဒ္ဓိမကအထာရတွေရာကြက်ကပွားလာရင်တော့ထဲ40ကျားရှိမြေးလူပြီးတော့ဟုတ်ပြီ။ဆက်ပြီးတော့အဲ့ဒါအရင်ပြတဲ့ဘာမဟုတ်တာလဲ။ဟေးလေ။အရင်ပြတဲ့ဘောနည်းရဲ့မေတ္တာသူတွေဟာပဲဖြစ်တာလို့ကျန်တဲ့ဒီကမထကုတ္တရာမှာမေတ္တာယဟန္တာဖြစ်စီလောက်အောင်ပွားနိုင်တဲ့ကျင့်စဉ်ဟုတ်ပါဟုတ်ပါလေ။အဲ့တော့သူကမေတ္တာသုံးလေးများမေတ္တာသုံးလေးများမဟုတ်ဘူးမေတ္တာသုံးကယဟန္တာဖြစ်တာလား။ဟုတ်ပါဘူးမေတ္တာသုံးကသူတော့ကလေးများလို့ထင်တာပေါ့နော်။ဒါကတော့ရေရေမေတ္တာသုံးကြီးတယ်ဟိုဘင်္ဂလားသုံးကြီး။အဲ့တော့မိတ်ဆရာတွေကလည်းနည်းနည်းအတန်ပြီးတယ်ဆိုဆရာတော်တွေကျွန်တော်တည်လာဆိုရင် individual ရဲ့မိမိကိုယ်ကိုရဲ့ social development အများသူကပြောပြတတ်တဲ့ကိုရဲ့အခုအတန်လေးနည်းနည်းမိတာတကယ်အဲဒီလိုပြောတာသုံးရတာဟုတ်ပါဘူးအတည်လာဆိုကိုယ့်ကိုယ်ကိုကောင်းမှုလို့မဟုတ်ဘူးပေါ့နော်ဟုတ်ပါဘူးအများသူကကောင်းဟုတ်တယ်အဲလောကကြီးရဲ့ချောစီဖြစ်ဖို့ဟုတ်တယ်ဟုတ်ပြီလားအေးပြအခုလိုမျိုးလို့
ကျောက်လာကြတာအတွက်ပဲဒီတော့ကျေးဇူးလဲတင်ပါတယ်ဘာလဲဒါပါလေတော့အဲဒီကလည်းအဲ့လိုပဲပြောရမယ်ပေါ့နော်ဒါပေမဲ့လည်းဟိုအဆင်ပြေတယ်လို့ဒီလာလို့လာလို့လာတဲ့ခါခါတော့ကျိုးစားပြီးတော့လာခဲ့တော့ဟုတ်ပါလေဗျာတကယ်တော့ဒီလိုတွေ့တွေ့နေကြဖို့တင်းမြတ်ကျေဗျာဟုတ်ပါတကယ်တော့ဒါမှပြောလို့လည်းတွေ့တွေ့နေဆိုတတိယတော့ရှိရသွားနေကိုဗျာသွားနေတယ်ဆိုတာကိုเจ้าကိုနေနေတယ်ဘယ်လိုသွားနေတာဖြစ်လို့လဲဆိုတာဒီယူဆနေကြည့်တဲ့အရင်ကြတဲ့ပေါ်ကြာအရင်ကြတဲ့ပေါ်ကြာဥပါစေရဲ့ဤနေပညာဝတ္ထုတွေကနေတဲ့ရှင်မြေကြီးရတယ်ကောလူပြည်ပါလူဝင်စားတဲ့သူနဲ့ပြမပြည်လူဝင်စားတဲ့သူဟာအဲလူပြည်လူဝင်စားတဲ့သူကပြန်ပြီးပြမပြည်လူဝင်စားတဲ့လူကဘယ်လောက်ကြာမှဝင်စားမှလဲလို့ဖြေတဲ့ခါကျတော့တူတူပါပဲလို့ဖြေတာပေါ့ဗျာတူတူပါပဲလို့ဖြေတော့အဲဒီလောက်ဝေးတဲ့ဟာနဲ့ဒီလောက်နီးတဲ့ဟာအတူတူဖြစ်လို့ရပါမလားဗျာလို့ပြောတဲ့ခါကျတော့အဲတော့ဘယ်လိုပြောလိုက်ရစင်တော့အစ်ပင်ကြီးကြီးတစ်ခုပေါ်မှာအဖျားခိုင်းမှနားနေတဲ့ငှက်တကောလေးရင်ခိုင်းမှနားနေတဲ့ငှက်တကောအဲ့ငှက်နှစ်ကောင်ရဲ့အရေးကိုအထက်ကနေပြီးနေရောင်ကြီးကထိုးလိုက်လို့ဒီအောက်ကြလာပြီဆိုရင်အဲ့တော့ဟိုအမြင့်ကငှက်ရိတ်ကနှေးပြီးတော့ရောက်မလားတဲ့အနှိမ့်ကငှက်ရိတ်ကပြန်ပြီးတော့ရောက်မလားတဲ့အတူတူပါပဲဗျာလို့ခရင်းရချင်းမြင့်ရဖြေတာပေါ့ဗျာအဲအတူတူပါပဲဗျာလို့ဆိုတာအဲ့လိုပါပဲပေါ့ပြမပြေဘလောက်ဝီဝီနာနဲ့ထွေတဲ့ခါကျဒီတိုင်းပါပဲလို့ဆိုတော့အဲ့ဒါသုခိကဒီအလင်းတန်းရဲ့ချက်မြင်အလင်းရဲ့အလင်းလင်းတော့တော်တည်တာမသိဘူးတမင်ကတော့ရှိတယ်နှောမသိတာဒီဘူးတည်ရင်ဒီလိုဆက်ကမင်းကြီးဒီလိုနန်းလို့စင်းနဲ့ပြလိုက်ရင်မသိဘူးဟုတ်တော့ပြီးတော့အဲ့လိုမျိုးကိုတာတကယ်အဖြစ်လက်တွေ့နေပဲအမှန်ကိုမြင်တာပြင်ပြသမားဆိုတဲ့ခါကျတော့ကျမ်းစာကိုကိုးစရာမရှိဘူးဟိုလိုဖြစ်တယ်ပြောဒီလိုဆရာမဟာဗုဒ္ဓကကျားအဲ့တန်ကိုအညွှန်းလေးကြီးရင်ဒီလိုအဲ့ဒါကိုဘယ်လိုလဲကိုကဘာချင်းမြင်ပြီးတော့တပည့်တော်ပါတာတော့ပြန်ဒီတိုင်းဒီလိုတင်ပါလို့ကတင်လို့ရသွားပြီဆိုတာကိုယ့်ရဲ့ကြံတိုင်းပြင်သူတို့ဘက်သူတို့ဆက်သေးလို့နားလည်းအောင်လုပ်လို့ရတယ်ဟုတ်ပါတပည့်တော်ပြန်နေရမလို့တပည့်တော်ဒါတော့ကိုယ့်ပြပါတာလည်းပုံပုံတင်လာကြတာဟုတ်ပါသူတို့ကြိုက်ရင်ဝင်ဖတ်တယ်အဲ့ဒါကိုသူ့သူနားလည်းတယ်သူတို့ဘက်သူပါတာကြတာဟုတ်တပည့်တော်လည်းတပည့်တော်ပခတ်တော်ကဤပညာရှိပါလို့ဟုတ်ပါအဲ့ဒီဘောတော့တပည့်ကဟိုပါဠိရှိတယ်မြန်မာရှိတယ်အဲဟိုရောရှိတယ်အင်္ဂလိပ်ရှိဟုတ်ပါဘူးအဲ့ဒါအထားရပြောဒီဖုန်းလေးတော်တော်လေးကိုလုံးလို့ရပါဘူးဟုတ်ပါဗျာဖုန်းကြီးတာဖုန်းခေတ်ကတော့တော်တော်ကိုတိုးတက်လာလို့ရတယ်ဆိုတော့နော်ဒီကနေနေတော့ပေါ်လာစောင်းဒီရှားနေရတာနဲ့ဒီမှာအခက်ပေါ့စောင်းတော်မပေါ်သေးတဲ့ခေတ်ကဆိုတော့ဘယ်လိုပါအခုတပည့်တော်ဘယ်တော့ပေါ်တယ်ဆိုတော့ပါဠိတစ်ခုပေါ့ဆရာတော်ဘုရားအဲတကောဥစုသာသူ့ဥစုသားရဲ့I want to know what to mean at this Roman Pali. The Pali is a solo, what did you mean? You're like that. But this the Pali word is a meta so that in Tibiriga. The Pali is a meta so here, Lala, Tibiriga don't worry. That's how I have a little hunger. So that's what I'm going to do. So I'm going to do it. I know you are a yes again. Oh, wow. But if you don't see the other, you'll be mail. If you don't see the other, you'll be mail. If you don't see the other, ဟုတ်ပြီဟုတ်ပြီအဲ့တန်းနေကြတိမအားတော့ဘုဒ္ဓတပည့်ကြီးသမီးသားကိုလည်းကျူးတာမတင်ရတော့နော်ဒီတော့လေအရေးကြီးတယ်ဒီအရိယဘုရားတပည့်ကြီးတင်နေတော့ဘယ်ဗျာအရှင်မြတ်ကျော်ချားကိုလည်းကျူးတာကိုနေနေတော့နော်ဘုရားကလည်းမျိုးမလုပ်တော့ဘူးအဲ့ဒါကြီးလာပြီလေဗျာနော်ကြီးလာပြီဆိုရင်တော့လေကြီးရင်လည်းတော့သုံးရတော့ဒီကိုချုပ်ပေးရပါပဲတို့တို့ဆိုရင်လည်းနောက်တနည်းလောက်ဆိုသေးမယ်လို့ထင်တယ်။နောက်လို့တော့ဖြစ်တာသူကခေါင်းကနေထွက်လာတာကစိတ်ထောက်ထင်တာပြီးတော့တယ်တော့မသိပါဘူးဗျာ။စိတ်ထောက်တရားလာလို့ပေါ်လေးပါဘူးဗျာ။တပေါင်းတော့တင်တယ်။နောက်တရားနေဆိုရင်တော့ကနောက်တဲ့လောက်ဆိုပြီးတော့ပါတယ်။အဲနောက်တဲ့လောက်ဆိုတာတင်မဲ့ထင်တယ်လို့။ဒါပေမဲ့လည်းအဲ့လိုဖြစ်နေတယ်လို့အဲ့လိုတည်မိပါလေဗျာ။ဟဲ့တပည့်တော်ခွင့်ပြုပါဟုတ်ပြီခုလိုလာရတာဆက်ရလဲဆရာတကယ်ကျေးဇူးတင်ပါတယ်ခင်ဗျခုလိုလာတာဆက်နော်ဟုတ်ကဲ့ဒီရယ်လာကျွန်တော်ဒီတင်ချာဦးကစိတ္တမနဲ့တိုင်းရောတကယ်အမှဒီကျိုးရမ်းမှလိုက်ရယူဟုတ်လားအဲ့ဒါကိုလည်းတပည့်တော်ပြပါမယ်ပြောရှာနိုင်တော့ကျွန်တော်တို့ကိုတွေ့ရအဲ့လိုမျိုးလို့တကယ်လို့ကြားရတာဟုတ်
Gracias.